Along way Minglava, Masters of Chanega, Missimia along Pinichu like Bare, Dine, DPDU Tema, Missy Dugu, Pilimia with Pirame, Nilanate Kuaro, a town new town, Lu Alare Kama, Sonoruye, Phone, Supreme Boma Shire, Application, Software Go, Potana me Nilanego, DPDU Tema, Missy Dugu, Pilepiro, Yawi Pirama Pipare, Missimia Nine, Dinilangu, Matilebu, Seven Same Suye, PDU Lego song on Chishu, Mare, Hogeba. ကျွန်တော်ရဲ့ဒီဗီဒီယိုအစီအစဉ်လေးမစခင်မှာအခုမှကျွန်တော်ရဲ့ YouTube channel ကဗီဒီယိုတွေကိုဝင်ရောက်ကြည့်ရှုလာတဲ့မိတ်ဆွေတင်များအနေနဲ့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာတန်းလေးကိုနှိပ်မထားတဲ့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာတန်းလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်နေ Okay ဒါဆိုရှင်တော့ကျွန်တော်ဗီဒီယိုစီစဉ်ကိုစလိုက်ရအောင်เนาะဆိုတော့ပထမဆုံးအနေနဲ့ဆွနာကကျွန်တော်ပြောလို့ပဲကျွန်တော်တို့ဒီနေ့လမ်းဟာနည်းရှိပါတယ်ပထမတနည်းကကျွန်တော်တို့ဘာ software မှာအသုံးပြုဆရာမလို့ပဲနဲ့ကျွန်တော်တို့ရဲ့ phone setting ထဲကနေတွားပြီးတော့ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application တွေကိုဖွက်တဲ့နည်းလမ်းပါဒုတိယတနည်းကကျွန်တော်တို့ software တစ်ခုရဲ့အကူအညီကိုယူပြီးတော့ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application တွေကိုဖွက်တဲ့နည်းလမ်းဆိုပြီးတော့နည်းလမ်းတစ်ခုအနေနဲ့ကျွန်တော်သင်ပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမတနည်းအနေဖြင့်ကျွန်တော်တို့ဖုန်းsettingမှာတွားပြီးတော့လုပ်တဲ့နည်းလမ်းလေးကိုအရင်ဆုံးကြည့်ရအောင်เนาะဆိုတော့အခုမိတ်ဆွေတို့ရဲ့ phone screen ထဲကိုကျွန်တော်တို့တွားလိုက်ပါကျွန်တော်တို့ရဲ့ phone screen ထဲမှာရှိတဲ့ setting ဆိုတဲ့နေရာလေးထဲကိုကျွန်တော်တို့ရှာလိုက်မယ်เนาะကျွန်တော်တို့ဒီမှာ setting ဆိုတဲ့နေရာကိုကျွန်တော်တို့တွားလိုက်မယ် Okay ကျွန်တော် setting ထဲကိုကျွန်တော်ဝင်လိုက်မယ်Okay ကျွန်တော်တို့ phone setting ထဲကျွန်တော်တို့ရောက်ပြီဆိုလို့ရှိရင် phone တစ်လုံးနဲ့တစ်လုံးဟာမတူညီတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ high app ဆိုပြီးတော့တည်ရှိတဲ့နေရာကိုကျွန်တော်တို့ရှာရင်ကျွန်တော်တို့တချို့တော့ဖုန်းတွေမှာအခက်ခဲနေနေရှိနိုင်ပါတယ်အခုကျွန်တော်ပြပေးမယ့်ဒီဖုန်း user နဲ့မတူလို့ဒါပေမဲ့ကျွန်တော်တို့ high app ဆိုတာလေးကိုရှာလိုက်ပေါ့နော်အခုကျွန်တော်ပြပေးတဲ့ဒီဖုန်း user ဆိုလို့ရှိရင် Samsung phone ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီထက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ display ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်ပေးလိုက်ပါเนาะကျွန်တော်တို့ setting ထဲမှာရောက်ရင် display ထဲကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးသွားရင်ကိုကျွန်တော်တို့အောက်ပြန်ပြီးတော့ဆင်းသွားလိုက်မယ်ဆင်းပြီးတော့မှကျွန်တော်တို့ဒီမှာပေါ့နော် home screen ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဒီမှာနော် home screen ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ် Okay ကျွန်တော်တို့ home screen ကိုကျွန်တော်နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့အောက်ကိုကျွန်တော်တို့ဆင်းသွားမယ်ဆင်းပြီးတော့မှကျွန်တော်တို့ဒီမှာ high app ဆိုတဲ့ဒီအတန်းလေးထဲကိုကျွန်တော်တို့ဝင်သွားရမှာဖြစ်ပါတယ်တချို့တော့ဒီ phone user ဒီမှာပေါ့နော်ဖုန်းမျိုးစားဒီမှာလည်းကျွန်တော်ဒီ hidden app ဆိုတဲ့နေရာကိုလိုက်ရှာပေးလိုက်ပါเนาะအဲ့တော့ကျွန်တော်တို့ဖုန်း screen ပေါ်မှာရှိတဲ့ application ကိုဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ setting ထဲကနေပြီးတော့ဒီနေရာကိုလာလိုက်မယ်ကျွန်တော်တို့ဒီထဲကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုတွေ့ရမှာဖြစ်ပါတယ်ဒီထဲမှာကိုကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application တွေကိုပြပေးထားမှာဖြစ်ပါတယ်ပေါ့เนาะဆိုတော့ကျွန်တော်တို့ဖွင့်ချင်တဲ့ application တွေကိုကျွန်တော်တို့ဒီမှာအမှန်ကလေးချစ်ပေးလိုက်ပါအမှန်တော့ဒီနေ Facebook ကိုကျွန်တော်တို့ဖွင့်ချင်နေဆိုလို့ရှိရင်ဒီလိုပေါ့เนาะကျွန်တော်တို့ဒီလိုကိုကြိုက်တဲ့ application ဖွင့်ထားမယ့် application ကိုကျွန်တော်တို့ရွေးချယ်ပေးလိုက်ရုံပါပဲအဲ့လိုနှိပ်ပြီးတော့ကျွန်တော်တို့ဒီ down ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ဒီ phone screen ပေါ်မှာရှိတဲ့ application ဟာ phone screen ပေါ်မှာကျွန်တော်တို့တွက်ရှာလို့တွေ့တော့မှာမဟုတ်ပါဘူးကျွန်တော်တို့ဖွင့်ထားပြီးတာဖြစ်ပါပြီဒီမှာပေါ့เนาะ down ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီလိုလဲပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ phone screen ပေါ်မှာမရှိတော့ဘူးဆိုတော့ကျွန်တော်တို့ဘယ်ကနေတွားပြီးတော့ကျွန်တော်တို့ပြန်ရှာပြီးအသုံးပြုနေပေါ့နော်ဒါကတော့ပြန်လွယ်ပါတယ်ကျွန်တော်တို့ဒီပေါ်မှာကျွန်တော်တို့ဖုန်းရဲ့အပေါ်နားလေးမှာကျွန်တော်တို့ set bar ရှိတယ်ပေါ့နော်ဒီ set bar မှာကိုကျွန်တော်တို့တစ်ချက်တွားလိုက်မယ်ပြီးရင်ကျွန်တော်တို့ Facebook ဆိုပြီးတော့ကျွန်တော်တို့ပြန်ရိုက်ရှာလိုက်ပေါ့နော်ဒီမှာ Facebook ဆိုပြီးတော့ကျွန်တော်တို့ပြန်ရိုက်ရှာလိုက်ကိုကျွန်တော်ပြန်ရိုက်ရှာလိုက်ကိုကျွန်တော်တို့ဒီမှာဖွက်ထားတဲ့ application တွေကိုကျွန်တော်တို့ပြန်တွေ့ရမှာဖြစ်ပါတယ်ဒီထဲမှာတွားပြီးတော့မှကျွန်တော်တို့ပြန်ဝင်တုံးလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါဖွက်ထားတဲ့နည်းလမ်းလေးကိုကျွန်တော်တို့ပြီးသွားရယ်နော်ဆိုတော့ကျွန်တော်တို့ဒီဖွက်ထားတဲ့ application တွေကိုကျွန်တော်တို့ပြန်ဖြုတ်မယ်မဖွက်တော့ဆိုလို့ရှိရင်ကျွန်တော်တို့ပေကိုပြန်သွားမလဲဆိုလို့ရှိရင်ဆွနာကကျွန်တော်တို့ setting ထဲပဲပြန်သွားမယ်တွားပြီးတော့ကျွန်တော်တို့ hide လုပ်ခဲ့တဲ့နေရာကိုပြန်တွားမယ်ပေါ့နော်ကျွန်တော်တို့ hide လုပ်ခဲ့တဲ့နေရာကိုကျွန်တော်တို့ပြန်တွားမယ်ဒီမှာ display ထဲကိုကျွန်တော်တို့ဝင်မယ်ပြီးရင်ကျွန်တော်တို့ home screen ထဲကိုကျွန်တော်တို့ပြန်ဝင်မယ်ပြီးရင်ကျွန်တော်တို့ဒီအောက်နားလေးက high app ထဲကိုကျွန်တော်တို့ပြန်ရှာမယ်ပေါ့နော် high app ထဲကိုတွားမယ်တွားပြီးတော့မှဒီမှာကျွန်တော်တို့ဖွက်ထားခဲ့တဲ့ application တွေကိုကျွန်တော်တို့
ပြန်ဖြုတ်ပေးလိုက်ပေါ့နော်အမှပြန်ဖြုတ်ပေးလိုက်ပါဖြုတ်ပြီးတော့မှကျွန်တော်တို့ down ကိုကျွန်တော်တို့တစ်ချက်ပြန်ပြီးတော့နှိပ်ပေးလိုက်ရုံပါပဲ okay ကျွန်တော်တို့ down ပြန်ပြီးတော့နှိပ်ပေးလိုက်ပြီဆိုလို့ရှိရင်ဒါကျွန်တော်တို့ hide လုပ်ထားတဲ့ဖွက်ထားတဲ့ application ဟာ phone screen ပေါ်မှာပြန်ပြီးတော့ရောက်သွားမှာဖြစ်ပါတယ် okay နော်ဆိုတော့ကျွန်တော်အခုပြောပြပေးခဲ့တဲ့ဒီတနည်းဆိုလို့ရှိရင်တော့ကျွန်တော်တို့ဘာ software မှာကျွန်တော်တို့အသုံးပြုစရာမလိုဘဲနဲ့ phone setting ထဲမှာတွားပြီးတော့ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application တွေကိုဖွက်ထားတဲ့နည်းလမ်းလေးဖြစ်ပါတယ်ပေါ့နော်နောက်တနည်းကကျွန်တော်တို့ဒီ phone screen ပေါ်မှာရှိတဲ့ application တွေကို software တစ်ခုရဲ့အကူအညီနဲ့ဖွက်ထားတဲ့နည်းလမ်းလေးပေါ့နော်အဲ့ဒီ line ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်ရအောင်အဲ့ဒါကကျွန်တော်တို့ Play Store ထဲတွားလိုက်ပေါ့နော် Play Store ထဲတွားပြီးတော့ကျွန်တော်တို့ software တစ်ခုကို download ဆွဲယူလိုက်ပါကျွန်တော်တို့ Play Store ထဲမှာတွားမယ်တွားပြီးတော့မှကျွန်တော်တို့ Play Store ထဲကိုကျွန်တော်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ set ပေါင်းမှာကိုကျွန်တော်တို့ဒီမှာ effect launcher ဆိုပြီးတော့ကျွန်တော်တို့ရှာလိုက်ပါဒီမှာပေါ့နော်effect launcher ဆိုပြီးတော့ရှာလိုက်ရင်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ effect launcher ဆိုပြီးတော့ရှာလိုက်ရင်ဒီ icon ပုံစံလေးနဲ့ပေါ့နော်ဒီ application လေးကိုကျွန်တော်တို့ download ဆွဲယူလိုက်ပါအပြီးဆုံးကကျွန်တော် effect launcher customize secure and efficient ဆိုပြီးတော့ဒီ application လေးကိုကျွန်တော်တို့ download ဆွဲယူလိုက်ပါ okay ပြီးတော့ရင်ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ဒီ application လေးကိုကျွန်တော်တို့ဝင်သွားလိုက်မယ် download ဆွဲယူပြီးသွားပြီဆိုလို့ရှိရင်okay เนาะဒီ effect launcher တွေကိုကျွန်တော်တို့ဝင်သွားလိုက်မယ် okay ကျွန်တော်တို့ဒီ software ထဲဝင်လိုက်တာ ਨੇ ဒီပုံစံလေးတွေ့ရမှာပါကျွန်တော်တို့ next ကိုကျွန်တော်တို့နှိပ်ပေးလိုက်မယ်အောက်မှာ next ကိုထပ်ပြီးတော့နှိပ်သွားမယ်ဒီမှာလည်းပဲကျွန်တော်တို့ next ကိုပဲကျွန်တော်တို့ထပ်နှိပ်သွားမယ်ပြီးရင်ကျွန်တော်တို့ဒီမှာ free ကိုကျွန်တော်တို့ရွေးချယ်မယ်ပေါ့เนาะဒီ ဘေးကဟာဆိုလို့ရှိရင်ကျွန်တော်တို့ပတ်စံပေးပြီး3ရမှာဖြစ်ပါတယ် free ကိုကျွန်တော်တို့ရွေးချယ်မယ်အပေါ်နားလေးက skip ကိုကျွန်တော်တို့နှိပ်လိုက်မယ် okay ပြီးသွားရင်ကျွန်တော်တို့နောက်ထပ် skip ကိုထပ်ပြီးတော့ကျွန်တော်နှိပ်ပေးလိုက်မယ် okay okay ဒါဆိုရှင်တော့ကျွန်တော်တို့ဒီမှာထပ်ပြီးတော့အောက်နားလေးကဒီ home screen ဆိုတဲ့နေရာမှာကိုထပ်ပြီးတော့နှိပ်မယ်ခဏလေးစောင့်ပေးပါ okay ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနားလေးက one UI home ကနေပြီးတော့ကျွန်တော်တို့ဒီ effect launcher ဆိုတဲ့နေရာကိုကျွန်တော်တို့ရွှေ့ပြီးတော့ပြောင်းပေးလိုက်ပါအဲ့လိုပြောင်းပေးလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ home screen launcher ဆိုလို့ရှိရင်ပြောင်းသွားမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့အဲ့လိုပြောင်းပြီးတော့မှကျွန်တော်တို့ဒီအောက်နားလေးကဒီ home button လေးကိုပေါ့နော်ကျွန်တော်တို့ key လေးကိုကျွန်တော်တို့နှိပ်လိုက်ပါ home key နှိပ်လိုက်ဒီလိုပြောင်းသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုပြောင်းလာပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ phone မျက်နှာပြင်ပေါ်မှာရှိတဲ့ application တွေကိုဘယ်လိုဖွက်မလဲပေါ့နော်ကျွန်တော်တို့ကြည့်လိုက်ရအောင်ဒီမှာနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာနော်ဒီမှာနှိပ်လိုက်ရင်ကိုကျွန်တော်တို့ဖုန်းမျက်နှာပြင်ပေါ်မှာရှိတဲ့ application တွေကိုအကုန်လုံးပြပေးမှာဖြစ်ပါတယ်ဒီမှာပေါ့နော်သူဒီထဲမှာလာပြီးတော့စုပေးထားတာဖြစ်ပါတယ်ဒီ application တွေကိုကျွန်တော်တို့ကဖွက်ချင်နေဆိုလို့ရှိရင်ပေါ့နော်အရေးကြီး application တွေကိုကျွန်တော်တို့ဖွက်ချင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီ app page launcher ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော်တို့ဒီ hide app ပေါ့နော်ဒီ hidden app ဆိုတဲ့နေရာမှာဒီမှာနော်ဒီကောင်လေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကိုကျွန်တော်တို့ဒီနားလေးမှာ hidden app ဆိုတဲ့နေရာထပ်ပြီးတော့နှိပ်မယ်နှိပ်လိုက်ရင်ကိုဒီမှာအများကြီးပေါ့နော်ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application တွေကိုကျွန်တော်တို့ရွေးချယ်ပြီးတော့ကျွန်တော်တို့ဖွက်ထားရုံပဲပေါ့နော်ကျွန်တော်တို့ဘယ် application ကျွန်တော်တို့ဖွက်မလဲပေါ့နော်ဥပမာ Facebook ကဲခုနအတိုင်းပဲ Facebook app တွေကိုကျွန်တော်တို့ဖွက်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖွက်ထားမယ် app ကိုကျွန်တော်တို့အဲ့လိုအမှတ်ချစ်ကလေးကျွန်တော်တို့ချစ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ hi ဆိုပြီးတော့ပေါ့နော်ကျွန်တော်တို့ဒီမှာနှိပ်လိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ hi application ကတုံးခုရှိသွားရအောင်နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ application တွေကိုကျွန်တော်တို့ phone screen ထဲမှာကျွန်တော်တို့တင်တွက်ရှာကြည့်ရအောင်နော် phone screen ထဲမှာကျွန်တော်တို့တွက်ရှာကြည့်ရအောင် Facebook application ဟာကျွန်တော်တို့ phone screen ထဲမှာမရှိတော့ပါဘူးမရှိတော့ဘူးဆိုတော့ကျွန်တော်တို့ကပြင်မှာပြင်ပြီးတော့ရှာမလဲဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုမယ်ဆိုလို့ရှိရင်ပေါ့နော်ပြင်မှာတွားပြီးတော့ကျွန်တော်တို့အသုံးပြုမလဲပေါ့ဒါဆိုလို့ရှိရင်လွယ်ပါတယ်ဒီပေါ်နာလေးမှာကျွန်တော်တို့ပေါ့နော်ဒီမှာကျွန်တော်တို့ဆွနာကအတိုင်းပဲကျွန်တော်တို့ပြင်ပြီးတော့ရိုက်ရှာလိုက်ပါ Facebook ဆိုလို့ရှိရင် Facebook
ဘောနော်ကျွန်တော်တို့ရိုက်ရှာလိုက်ရင်ကိုကျွန်တော်တို့ဒီမှာလာပြီးတော့ပြပေးမှာဖြစ်ပါတယ်ဒီထဲကိုဝင်ပြီးတော့နှိပ်ပြီးတော့ကျွန်တော်တို့ပြင်လေအသုံးပြုနိုင်နေပေါ့နော်ကျွန်တော်တို့ဒါကို unhide ပေါ့နော်အခုကကျွန်တော်တို့ hide လုပ်တဲ့နေရာပြီးသွားပြီပေါ့နော်ဖွက်တဲ့နေလမ်းကကျွန်တော်တို့ပြီးသွားပြီဆိုလို့ရှိရင်တကယ်လို့ကျွန်တော်တို့ဒီ application တွေကို unhide ပေါ့နော်မဖွက်ထားချင်တော့ဘူးဆိုလို့ရှိရင်ပြန်ပြီးလုပ်မယ်ဆိုရင်ကျွန်တော်တို့ဒီမှာထဲကိုကျွန်တော်ပြန်သွားမယ် effect ဒီမှာနော် setting ထဲပြန်သွားမယ်ပြီးလို့ရှိရင် hidden app ထဲပဲကျွန်တော်တို့ပြန်သွားမယ်ပြီးတော့မှကျွန်တော်တို့ဒီမှာ unhide ဆိုတာလေးကိုကျွန်တော်တို့နေပြီးတော့ဖြုတ်ပေးလိုက်ရုံပါပဲအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ပုံမှန်တိုင်းကျွန်တော်တို့ဖွက်ထားတဲ့ application တွေဟာဖြုတ်ပြီးသားဖြစ်သွားပါပြီ okay နော်ဆိုတော့ကျွန်တော်တို့အနေနဲ့အခုဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application software တွေကိုပေါ့နော်ကျွန်တော်တို့လိုအပ်လာတဲ့ခါမှာပေါ့နော်ဖွက်ထားတဲ့နည်းလမ်းလေးကိုကျွန်တော်ဒီ software မသုံးဝင်နဲ့လုပ်တဲ့နည်းနဲ့ software သုံးပြီးတော့လုပ်တဲ့နည်းပေါ့နော်ဖွက်တဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပြီးသွားပြီဖြစ်ပါတယ်ဆိုတော့အခုဒုတိယနည်းတစ်ခုဖြစ်တဲ့ဒီ software ကိုကျွန်တော်တို့ပြန်ပြီးတော့ဖြုတ်ချင်နေပေါ့နော်ဖြုတ်ချင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီ software ထဲကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ app info ထဲကိုကျွန်တော်တွားမယ်ပေါ့နော် app info ထဲကိုတွားပြီးတော့မှကျွန်တော်တို့ဒီ storage ဆိုတဲ့နေရာမှာကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ကျွန်တော်တို့ဒီ create data ဆိုတဲ့နေရာမှာကျွန်တော်နှိပ်လိုက်ရင်ကိုကျွန်တော်တို့ဒီ AP line char ဆိုလို့ရှိရင်ပျောက်သွားမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့အတုံးမပြုတ်ဘဲနဲ့ပျောက်သွားမှာဖြစ်ပါတယ်ဒီမှာပေါ့နော်အဲ့လိုလေကျွန်တော်နှိပ်လိုက်ပြီဆိုလို့ရှိရင်ပေါ်နားလေးက 1UI home ဆိုတဲ့နေရာမှာကိုကျွန်တော်ပြန်ပြီးတော့နှိပ်လိုက်မယ်โอเคဒါမှမဟုတ်ကျွန်တော်တို့ဒီမှာဒီ line char ကိုကျွန်တော်တို့ install လုပ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ delete ကိုကျွန်တော်နှိပ်လိုက်မယ်ပြီးရင် okay ကိုနှိပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ line char ပေါ့နော်ဒီ effect line char ကိုကျွန်တော်တို့ဖြုတ်ပြီးသားဖြစ်သွားပါပြီပုံမှန်တိုင်းပဲကျွန်တော်တို့ပြန်သုံးလို့ရပြီဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒီဗီဒီယိုထဲမှာတော့ကျွန်တော်ဒီလောက်နေပဲရပ်တန့်လိုက်ပါတော့မယ်ဒီဗီဒီယိုထဲမှာကျွန်တော်ပြောပြပေးသွားတဲ့နည်းလမ်းလေးကတော့ကျွန်တော်တို့ရဲ့ phone screen ပေါ်မှာရှိတဲ့ application တွေကိုလိုအပ်လာတဲ့အခါမှာဘယ်လိုဖတ်ထားရမယ်ဆိုတာလေးကိုကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်တယ်လို့ဗီဒီယိုအောက်က subscribe ဆိုတဲ့ညောင်စာတန်းလေးကိုနှိပ်မထားတဲ့ရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့ညောင်စာတန်းလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပါတီးထားပေးခဲ့ဖို့တောင်းဆိုချင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုအကြောင်းအရာများကမိတ်ဆွေများထံအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအရောက်စီတိုင်းအားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ